အားလုံးမင်္ဂလာပါရှင်မိုက်စတာမြန်မာရဲ့စေတို့အကြောင်းအစီအစဉ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီတစ်ခါမှာတော့ထိုင်ဝမ်ဟောင်ကောင်တရုတ်ဆောင်နဲ့မော်ဒယ်ရှုချီနဲ့ပတ်သက်လို့စိတ်ဝင်စားစရာကောင်းတဲ့အချက်တွေကိုမျှဝေပေးသွားပါမယ်နော်မိုက်စတာမြန်မာရဲ့တရှုသူတွေမှာလည်းသူရဲ့ပရိသတ်တွေပါမယ်လို့ထင်ပါတယ်ငယ်ငယ်လေးကတည်းကအားပေးလာရတဲ့မင်းသမီးကြီးရှုချီရဲ့အကြောင်းဘာလို့
Dumas Dugo ye chet thai mong thong a ka sam mae si jin ma ka thu nai mu nit tay ya Dumas Dugo bu o we bi san nou la saung ya u lai ba san nou bwa coupon number ne ko ye chet lat ko Dugo myan ma message ya thau pe po bi Suzuki ga tin na si pye a cha su yi mya o a pat sin ka thu lai ba ရွှေချီကို1996ခုနှစ်ဧပြီလ16ရက်နေ့ကတိုက်ပွဲမှာမူဖွားခဲ့တာဖြစ်ပါတယ်။နာမည်ရင်းကတော့လင်းလီခွေဖြစ်ပြီးတော့အရမ်းမြင့်ကတော့တက်တရမ68မီတာရှိပါတယ်။ထိုင်ဝမ်ရဲ့အနုပညာရှင်အမြင့်ဆုံးရတဲ့မင်းသမီးတွေထဲမှာတဦးပါဝင်ဖြစ်ပြီးတော့ Forbes Magazine ရဲ့ China Celebrity 100စာရင်းမှာပါဝင်သူဖြစ်ပါတယ်။မင်းသမီးရွှေချီက1996ခုနှစ်လောက်မှာဟောင်ကောင်ရုပ်ရှင်ထုတ်လုပ်သူတူရဲ့ကြီးကြပ်မှုအောက်ကနေအနုပညာလောကထဲကိုစတင်ဝင်ရောက်ခဲ့တာဖြစ်ပါတယ်။အာရှမာသာမကဟောလိဝုဒ်အထိပါနာမည်ကျော်တဲ့မင်းသမီးတူလည်းဖြစ်ပါတယ်နော်။ So Close, Transporter, Three Time, The Assistant အပါအဝင်တခြားနာမည်ကျော်ဆက်ကားကောင်းတွေအများကြီးမှာပါဝင်ရိုက်ကူးခဲ့ပါတယ်။ဒါ့အပြင်တရုတ်ဆောင်နဲ့ပတ်သက်လို့အဆုတွေလည်းအများကြီးရရှိခဲ့ပါတယ်နော်။နာမည်ကျော် brand တော်များများအတွက်ကြော်ညာ model ambassador အဖြစ်ပါဝင်လှူရှာခဲ့ပြီးတော့အောင်မြင်မှုတွေအများကြီးဆက်လက်ပိုင်ဆိုင်ထားခဲ့တာပါ။တရုတ်ဆောင် model အဖြစ်တချမ်းလဲဆိုခဲ့ပါသေးတယ်။ဒါပေမဲ့သိပ်ပြီးတော့လူသိမများခဲ့ပါဘူး။အလုပ်တွေအများကြီးရှုံ့နေပေမဲ့အချိန်ကိုစီမံခန့်ခွဲနိုင်ပြီးတော့ရိုက်ကူးတဲ့စကားတိုင်းမှာလည်းပရိသတ်တွေရဲ့အားပေးချစ်ခင်မှုအတိအမှတ်ပြုမှုရရှိခဲ့ပါတယ်နော်။ချစ်သူဖြစ်သူနဲ့2016ခုနှစ်မှာလက်တွဲခဲ့ပါတယ်။သူနဲ့1999ခုနှစ်လောက်မှာစကားအထူးရိုက်ကူးရင်းနဲ့တွေ့ဆုံခဲ့တာဖြစ်ပါရဲ့နော်။လက်ရှိမှာလည်းအေးဆေးတဲ့အိမ်ထောင်ရေးကိုပိုင်ဆိုင်ထားပါရယ်။ဒါကတော့အားလုံးချစ်ကြတဲ့မင်းသမီးကြီးရှုချီနဲ့ပတ်သက်လို့စိတ်ဝင်စားစရာကောင်းတဲ့အချက်တွေကိုမျှဝေပေးခဲ့တာဖြစ်ပါရယ်နော်။ဒီစီရီတို့အကြောင်းနဲ့ပတ်သက်လို့အမားလေးတွေပါသွားမယ်ဆိုလို့ရှိရင်လည်းသိခံနာလေးပေးပါလို့တောင်းဆိုချင်ပါတယ်။နောက်လာမယ့်စီရီတို့အကြောင်းအစီအစဉ်မှာအများကြီးထပ်ပြီးတော့ကြိုးစားပေးသွားပါအောင်မယ်။Master မြန်မာရဲ့တရှိသူတွေအနေနဲ့လည်းတခြားပဲအမှုပညာရှင်တွေရဲ့အကြောင်းကိုပြောပြပေးရမလဲဆိုတာကိုအောက်မှာ comment ပေးသွားလို့ရပါတယ်။ကျေးဇူးတင်ပါတယ်ရှင်။